အားလုံးပဲမင်္ဂလာပါကျွန်တော်ဥပန်း AI ကနေပြီးတော့မေလ13ရက်နေ့မှာ ChatGPT 4o ဆိုပြီးတော့ထပ်ပြီးမိတ်ဆက်လာပါတယ်အခု update version မှာတော့မြန်မာစကားကိုပါကျွန်တော်တို့ sporting လုပ်ပေးလာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့မြန်မာလိုတခါတည်းမင်းမြန်ပြီးတော့မြန်မာလိုတခါတည်းဖြည့်ပေးတဲ့အပြင်ကို voice control တွေနဲ့ပါထိန်းချုပ်လို့ရမှာပဲဖြစ်ပါတယ်ကဲ၍အတင်းစိတ်ကိုကျွန်တော်တို့ကြည့်ချင်တယ်ဆိုရင်တော့ကျွန်တော်တို့ Google ကနေပြီးတော့ ChatGPT 4o ဆိုပြီးတော့ရိုက်ပြီးတော့ကျွန်တော်တို့ Open AI ရဲ့ website ထဲမှာဝင်ပြီးတော့ကြည့်ရှုလို့ရမှာပဲဖြစ်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်မြန်မာစာပြောင်းတဲ့နည်းစနစ်လေးကိုအဓိကပြောပြပြီးတော့မှာပဲဖြစ်ပါတယ်။ကျွန်တော်တို့ Microsoft မှာအကောင့်ဖွင့်ထားပြီးတဲ့တူတွေအတွက်ဆိုရင်တော့ကျွန်တော်တို့ Bing ကိုအားလုံးကရင်းနှီးပြီးသားဖြစ်မှာပဲဖြစ်ပါတယ်။ Bing ကနေတစင်ကျွန်တော်တို့ကိုပိုင်းလော့ကိုလည်းအခုဆိုရင် software လေးထွက်ထားတာဖြစ်တဲ့အတွက်ကြောင့်ကိုပိုင်းလော့ software ကိုလည်း download ဆွဲပြီးတော့တုံးလို့ရပါတယ်။အရင်ဦးဆုံးကျွန်တော် Bing နဲ့ဝင်ပြပါမယ်။ Bing နဲ့မှာကျွန်တော်တို့ Microsoft account နဲ့ဝင်ပြီးတဲ့အခါကျရင်ကျွန်တော်တို့ရဲ့ profile လေးတွေကိုတွားပါမယ်။ profile နဲ့ရောက်လာတဲ့အခါကျရင်တော့ကျွန်တော်တို့ setting တွေကိုဆက်ပြီးတော့ဝင်ပေးပါအဲ့ဒီမှာကျွန်တော်တို့ region and language ဆိုတဲ့နေရာလေးကိုဆက်ပြီးတော့ဝင်ပေးရမှာပဲဖြစ်ပါတယ်။ပြီးရင်ကျွန်တော်တို့ sit language ဆိုတဲ့နေရာမှာဗမာကိုရွေးပေးလိုက်တာနဲ့တင် voice message မှာကျွန်တော်တို့မြန်မာလိုပြောပြီးတော့တခါတည်းမေးမြန်းလို့ရမှာပဲဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ဒီဘက်အောက်ဘက်မှာရှိတဲ့ကိုပိုင်းလော့ဆိုတဲ့နေရာလေးကိုဝင်လိုက်ပါမယ်။ကိုပြောချင်တဲ့အရာကိုကျွန်တော်တို့ဒီဘက်အောက်ဘက်မှာရှိတဲ့ microphone လေးကိုနှိပ်ပြီးတော့စတင်ပြောလို့ရမှာပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ Bing software တွေကနေတုံးရတဲ့စနစ်လေးကိုပြတ်တပေးခြင်းဖြစ်ပါတယ်။အကယ်၍မိတ်ဆွေတို့အနေနဲ့ကိုပိုင်းလော့ software ကို download ဆွဲထားရတဲ့ဆိုရင်ကိုပိုင်းလော့ software တွေကိုဝင်လိုက်ပါမယ်။ပြီးရင်ဆော့တာကအတိုင်းပဲကျွန်တော်တို့ဘယ်ဘက်တောက်ဘက်မှာရှိတဲ့အတန်းလေးတုံးတန်းကိုနှိပ်မယ်။နှိပ်ပြီးတဲ့အခါကျရင်တော့ကျွန်တော်တို့ဒီနေရာမှာမြားလေးကိုဆက်ပြီးတော့နှိပ်ပါ။အဲဒဲကိုရောက်လာပြီဆိုရင်တော့ဆော့တာကအတိုင်းပဲကျွန်တော်တို့ဒီနေရာမှာဘာသာစကားမှာကျွန်တော်တို့မြန်မာဘာသာစကားကိုရွှေ့ပေးလိုက်မှာပဲဖြစ်ပါတယ်။ဒီနေရာမှာမရင်းနှီးတဲ့တူတွေအတွက်ကိုကျွန်တော်တခုပြောပြချင်တာကတော့ ChatGPT မှာကျွန်တော်တို့မေးမြန်းတဲ့အခါကျရင်အကြောင်းအရာတစ်ခုနဲ့ဆက်ဆက်တဲ့အရာကိုပဲမေးမြန်းသွားပါကျွန်တော်တို့ဥပမာဒီ AI နည်းပညာနဲ့ပတ်သက်တဲ့အကြောင်းအရာကိုဒီချက်တွေမှာကျွန်တော်တို့မေးမြန်းနေဆိုရင်အဲ့ဒါနဲ့ဆက်ဆက်ပြီးတော့သူကကိုမေးလိုက်တဲ့မေးခွန်းကိုလည်းသူက record လုပ်ထားတဲ့အပြင်ကိုအဲ့ဒါနဲ့ဆက်ဆက်ပြီးတော့သူကဖြည့်ရှင်းပြီးသွားတာပဲဖြစ်ပါတယ်။အကယ်၍ကိုက AI နည်းပညာနဲ့ပတ်သက်ပြီးတော့ထပ်မမေးတော့ဘူးနောက်ထပ် topic အနေနဲ့မေးချင်တယ်ဆိုရင်တော့ကျွန်တော်တို့အကောင်းဆုံးကတော့ညာဘက်တောက်ဘက်မှာရှိတဲ့အဆက်30တွေကိုဝင်မယ်။ဝင်ပြီးတဲ့အခါကျရင်အဲ့ဒီမှာ new topic ဆိုတဲ့နေရာလေးကိုဝင်ပြီးတော့ကိုတိချင်တဲ့အကြောင်းအရာကိုနောက်ထပ် topic တစ်ခုအနေနဲ့ထပ်ပြီးမေးပေးရပါတယ်။အဲ့ဒီတစ်ချက်ကိုတော့တတိထားဖို့လိုအပ်ပါတယ်။ဒါကတော့ကျွန်တော်တို့ Microsoft မှာအကောင့်ဖွင့်ထားပြီးတော့ Bing နဲ့ကျွန်တော်တို့ကိုပိုင်းလော့တွေကနေပြီးတော့ ChatGPT ကိုမြန်မာလိုတန် message ပို့ပြီးတော့တုံးပြလို့ရမယ့်နည်းစနစ်လေးကိုပြောပြပြီးတော့ရတာပဲဖြစ်ပါတယ်။အကယ်၍ Open AI မှာကျွန်တော်တို့ ChatGPT ကိုအကောင့်ဖွင့်ထားတဲ့တူတွေအနေနဲ့ကတော့ကျွန်တော်တို့ App Store တို့ Play Store တို့ကနေပြီးတော့ ChatGPT ကို download ဆွဲပြီးတော့တုံးဆွဲလို့ရမှာပဲဖြစ်ပါတယ်။လက်ရှိမှာတော့ဒီ ChatGPT software ထဲမှာသူက voice message ပေးလာတယ်ဆိုပေမဲ့မြန်မာဘာသာစကားကိုပြင်တဲ့နေရာမတွေ့သေးဘူးပေါ့နော်။အဲ့ဒီအတွက်ကြောင့်လောလောဆယ်မှာတော့ဒီရနေပြီးတော့မြန်မာလိုစကားပြောပြီးတော့ voice message အနေနဲ့တုံးဆွဲလို့မရသေးဘူးပေါ့နော်မြန်မာလိုတော့ကျွန်တော်တို့စာရိုက်ပြီးတော့မေးချင်တာကိုမေးမြန်းလို့ရမှာပဲဖြစ်ပါတယ်အားလုံးစင်ကြည်ကြမယ်လို့မျှော်လင့်ပါတယ်